ကွန်မင်စာအဝတ်စားသစ်တွေလိုတာကြောင့်လူသားမတွေစီသွားလိုက်ပါတယ်ဘလူးပုံပြောင်းသွားတဲ့သူ့ကိုမြင်တော့လူသားမတွေကဖင်ပြင်းအောင်ကြောက်လန့်နေပြီးကွန်မင်စာမန်းတိသွားမှစိတ်အေးသွားပါတယ်ဘဘဲမကသူ့လုပ်ပေးထားတဲ့လက်နက်ကိုကွန်မင်စာသုံးထားလို့ကျင်နေနေပြီးစပရစ်ကြောင့်နဲ့ဓာတ်လုထားသေးကြောင်းပြောပြလို့ကွန်မင်စာဘဘဲမကောင်းအောင်ပုတ်ပေးလိုက်ပါတယ်ပြူးကျင်မနဲ့မီနီကတော့မနာလိုတဝင်းတို့တွေဖြစ်နေပြီးကွန်မင်စာရဲ့ရှေ့ရောက်ကိုဆွဲဆိတ်နေကြပါတယ်အမွာနှစ်ယောက်ကလည်းသူတို့အတွက်အကူတရားလောက်ရှိရင်ကောင်းမှာပဲလို့ပြောတာကြောင့်မင်စာမသုံးကောင်ကိုအကူလွတ်ပေးမယ်ပြောလို့အမွာနှစ်ယောက်လည်းပြောရှင်နေကြပါတယ်ဒါတွေကိုကြည့်ပြီးသူတို့ရဲ့ရန်သူမင်းစာရည်နဲ့နေသားကြအောင်နေတတ်တဲ့သူတို့ရဲ့စိတ်ဓာတ်တွေကိုကိုမင်းစာခိုင်းနေပြီအမွာနှစ်ယောက်ကိုဇနီးကောင်းနေဖြစ်နိုင်တယ်လို့ပြောကတတို့သားကသူဆိုရင်ရောလို့ကြည်စေလိုက်တာကြောင့်အမွာနှစ်ယောက်ကလည်းကျဉ်တတ်နေပါတယ်အဲအကြောင်းမီနီကပြူးကျက်မကိုကိုခွာစီကကိုမင်းစာကောင်းကိုတွေ့နေပါတယ်ကိုမင်းစာစီးစီယံမကိုလည်းသွားကြည့်စားနေပါတယ်36ရက်မြောက်နေ့မှာတော့မင်းစာကောင်တေကန်ဤအစင်းထိတန်ရာရထားပြီးငတူလည်းအဝတ်စားတွေစုပ်ပြဲကရက်နှံယုံမဲ့ရှိခဲ့ပါတယ်တန်ရာရထားတဲ့မင်းစာကိုကိုမင်းစာကစိတ်ကူးပေးလိုက်ပါတယ်ငတူကိုအချိုးချောင်းမဲပေမဲ့ဘာမှမပြောပဲအမဲလိုက်မယ်ပြောကထွက်သွားပါတယ်အဲနောက်မှာတော့အားလုံးသူကိစ္စနဲ့သူအဆင်ပြေနေကြပြီးကိုမင်စာကတော့အရှုံနေပါတယ်လက်တစ်ဖက်ပြက်နေရတော့ကောင်းကောင်းလုံနိုင်လို့မော်ဆရာမကကိုမင်စာကိုရှီကျူးနေပြီးအရင်ကစလိုင်းကိုစားခဲ့တာကြောင့်လို့ကိုမင်စာကပြန်ပြောလိုက်ပါတယ်38ရက်မြောက်နေ့မှာတော့ဖြူဖြူလူသေးမကိုပွေပြီးကူတဲ့ပြေးဝင်လာလို့ဒဏ်ရာရထားတဲ့လူသေးမကိုကိုမင်စာကဆေးကုပေးလိုက်ပါတယ်လူသေးမတတိယလာပြီးလူသားတွေတိုက်ခိုက်ခံရကြောင်းပြောပြတော့ကိုမင်စာကလူသေးမနှစ်ဖူးပေါ်ကဗရံများကတမ်းမောင်းများစွာတန်းနေလို့တိုက်ခိုက်ခံရကြောင်းသတိထားမိသွားပါတယ်လူသေးမကိုတော့ဒဏ္ဍာရီလာမော်ဆရာကဖန်ဆင်းလာပြီးတခင်းရဲ့ယရနာလှုပ်ဝက်ကူကိုစောင်းရှောက်ရတာဖြစ်ပါတယ်လူသားတွေတိုက်ခိုက်တာခံရလို့အတွင်းကိုထိခိုက်သွားတာကြောင့်ကြာကြာအသက်မရှင်နိုင်တော့လို့လူသေးမကူညီပေးဖို့ကိုမင်စာကိုအကူအညီတောင်းပါတယ်သူ့တခင်ကလူသားတွေကိုအယံမုန်းတာဖို့ယရနာပစ္စည်းတွေအားလုံးကိုလူသားတွေကိုပေးမယ်အစားကိုမင်စာတို့ကိုပဲပေးမယ်လို့ပြောပါတယ်ကိုမင်စာလည်းလက်ခံလိုက်ပြီးဖြူဖြူမတော်တဆတူမီခဲ့တဲ့လှုပ်ဝက်ကူစီသွားပါတယ်လူသားတွေကိုအရင်ဆုံးဖြောင်းဖြောင်းမှမူကိုမင်စာသူ့အဖွဲ့တွေကိုပုံခိုင်းလာပြီးလူသားတွေကိုသူတယောက်တည်းရှာပါတယ်အနောက်ကနေတိုက်ခိုက်လာတဲ့ကိုပြောက်အစွမ်းကိုကိုမင်စာဖယ်ရှားပြီးဒီအတိုင်းထွက်သွားရင်အသက်ရှင်ခွင့်ပေးမယ်ပြောပေမဲ့လူသားကောင်တွေကလက်မခံပဲကိုမင်စာကိုတိုက်ခိုက်ပါတယ်နောက်ဆုံးမှာတော့ကိုမင်စာတီးခဲ့နိုင်စံကုန်သွားလို့အကုန်လုံးကိုပြန်တိုက်ခိုက်ပါတယ်ငရူတို့လည်းရောက်လာပြီးလူသားတွေကိုတိုက်ခိုက်ကဘဘဲမှလှုပ်ပေးထားတဲ့ကြောက်တာနဲ့ကိုမင်စာကိစ္စတုံးမိလိုက်ပါတယ်အကြီးကွန်ခွာခံထားရတဲ့လူသားတွေအလုံးကိုစားလိုက်ပြီးကိုမင်စာလည်းစွန့်ရင်အစ်စ်တွေရရှိလာပါတယ်တူလောင်အိတ်ကိုစားလိုက်လို့တူလောင်အိတ်စွန့်ရင်လည်းရရှိသွားပါတယ်အဲနောက်မှာတော့ကိုမင်စာတို့ရန်နာကန်အတွင်းကြီးလိုက်သွားကြရပြီးသူ့တခင်ကလည်းတေချာဘော့ပြုံနေတဲ့အကြောင်းပြောပြကလူသေးမလည်းကိုမင်စာလက်ပေါ်မှာပဲပျောက်ကွယ်သွားပါတယ်ကြံခဲ့တဲ့ဗရံများကိုစားလိုက်ပြီးကိုမင်စာလည်းစွန့်ရင်အစ်စ်တွေရရှိသွားပါတယ်လူသေးမအတွက်တိတ်တိတ်ဆိတ်ဆုတောင်းပေးကြပြီးရထားတဲ့ယတနာတွေကိုခွဲယူလိုက်ကြပါတယ်ပလင်မာထိုင်ကအသက်မဲ့နေတဲ့မော်ဆရာကိုလည်းကိုမင်စာတကြိုပေးလိုက်ပါတယ်မော်ဆရာကကိုမင်စာအတွက်သူ့လက်တစ်ဖက်ကိုပေးခဲ့ပြီးကိုမင်စာလည်းသူ့လက်အတိုင်းပဲပို့ကျဉ်တ်နေပါတယ်အဲနောက်မှာတော့အထုပ်ရီကြားမှာပါတဲ့အရင်နဲ့ပွဲချင်းပါကြပါတယ်38ရက်မြောက်နေ့မှာတော့ဘဘဲဆရာမနဲ့ယန္နာခန်းကရလာတဲ့လက်နက်တွေကိုအကဲဖြတ်နေပါတယ်39ရက်မြောက်နေ့မှာတော့စင်ငယ်ပြောင်းလဲထားတဲ့မင်းစာဆဲကောင်ကိုမော်ပစ္စည်းတွေပေးလိုက်ပြီးကိုမင်စာလည်းဒန်နိုင်လာအစင်မော်ပစ္စည်း3ခုရခဲ့ပါတယ် Legendary အစင်ကတော့ပစ္စည်းတစ်ခုရဲ့အစင်ဖြစ်ပြီးအဲ့ဒါသာရှိရင်တိုင်းပြည်တစ်ခုလုံးကိုတော့လှုပ်ရှားအောင်လုပ်နိုင်ပါတယ်အဲ့နောက်တော့ဝဝင်စုပြောအတွက်ပါဝင်ပစ္စည်းတွေစုပြီးအားလုံးနဲ့အစင်မြင့်လာလို့ကိုမင်စာဝမ်းသာနေပါတယ်40ရက်နေ့မှာတော့သူ့ကိုဖယ်ပြီးဟော့မင်းစာကောင်းဆောင်ရွေးချယ်ဖို့အလဲချတိုက်ပွဲလုပ်ခဲ့ကအကောင်လုံးရဲ့ level တွေကလည်းအရှင်ကြီးကောင်းနေပါတယ်41ရက်မြောက်နေ့မှာတော့ကိုမင်စာတခါမှမမြင်ဘူးတဲ့ monster တွေကိုတွေ့ကျင်လို့လမ်းကြောက်ထွက်လာခဲ့ပါတယ်ပထမသားကောင်ကရွှေပင်းကူဖြစ်ပြီးကိုမင်စာစားလိုက်တော့စွန့်ရင်အစ်စ်တွေရရှိလာပါတယ်ဒုတိယသားကောင်ကတော့တမင်နီဖြစ်ကကိုမင်စာလည်းအဖီဆွဲလိုက်ပါတယ်အဲ့လိုနဲ့ကိုမင်စာတောလေကိုရောက်ရှိသွားပြီးနေလင်းအောင်ရနေတဲ့တစ်ပင်ကိုကြည့်နေချင်းယောက်ျားတွေကိုသွေးဆောင်ပြီးကိုပိုင်ဟာရဖြစ်အသုံးချတဲ့ကိုလုံးနီးနဲ့တမီပေါ်လာပါတယ်နဲ့တမီကလည်းကိုမင်စာကိုဆွဲဆောင်နေပြီးကိုမင်စာတတိလက်လွတ်ဖြစ်သွားရင်အဟာရဖြစ်မှာမို့သူ့ရေခဲကြောင်းကိုကဲအောင်အစွမ်းသုံးပြီးနဲ့တမီကိုစားလိုက်ပါတယ်နဲ့တမီလည်းဇွကြိုက်သွားပြီးကိုမင်စာကိုထတ်လာခဲ့ဖို့ပြောလိုက်ပါတယ်ချွေးတွေကြောင့်ရေကံမှာရေရှိုးနေချင်းပုတ်တင်နေရောက်လာလို့တမပေးလိုက်ပြီးစားလိုက်တာစွန့်ရင်အစ်စ်တွေထဲရလာပါတယ်42ရက်မြောက်နေ့မှာမှော်ပညာပါတဲ့မင်စာနှကောင်မှော်ဆရာမအဖွဲ့ထဲဝင်ပြီးဘဘဲမကတော့ကိုမင်စာကိုစိတ်ဆိုးနေပါတယ်43ရက်မြောက်နေ့မှာတော့ပြူးရမှာစိတ်ဆိုးနေရကြောင်းအားလုံးကိုကိုမင်စာလိုက်မိပါတယ်မိနီနဲ့အမွာနှစ်ယောက်လည်းစိတ်ကောက်နေရကြောင်းစေးစီယာမစီသွားမိပါတယ်စေးစီယာမကလေဗင်ကနန်းထားတဲ့အရာကြောင့်အကုန်တဝင်းတူနေတာလို့ပြောပြပြီးသူကန်စားချက်ကိုလည်းပြောပြလိုက်ပါတယ်အဲအချိန်မှာပဲပြူးကျက်မနဲ့မိနီမတို့ပါရောက်လာပြီး7ဆန်းစတီးပါတယ်အတန်နေလုံမှုအတွက်ကပိုးရှိမြင်တဲ့ယာယီအခန်းလှုပ်ထားပြီးဖြူဖြူကတော့ငတုကိုရေခဲကြောင်းပွဲတော့ကျင်းပနေလို့အထဲထဲဝင်ဖို့ပြောနေပါတယ်